အားလုံးပဲမင်္ဂလာပါရှင်။အေးချမ်းမြန်မာ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းကျမတို့ရဲ့ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးနေပါရစေ။ဒီနေ့မှလည်းစာရေးဆရာကြည်ဦးရဲ့နှစ်ဘဝဆန်းဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုအစအဆုံးတင်ဆက်ပေးသွားမှာပါ။ Okay, တင်ဆက်မှုမစတင်ခင်ထုံးစံအတိုင်းပဲ Channel ကို Like and Subscribe လုပ်ပေးပါ။ဇာတ်လမ်းသစ်တွေတင်နိုင်သိရှိစေနိုင်ဖို့ပြီးနောက်မှရှိတဲ့ Notify Bell ကိုလည်းတစ်ချက်နှိပ်ထားပေးပါရှင်။လောကမှာကြုံတော့ကြုံခဲဖြစ်တော့ဖြစ်ခဲလှစွာသောအကြောင်းအရာတွေဟာမရင်မတွက်နိုင်လောက်အောင်များစွာရှိနေပါကလားလို့အခုမှပဲကိုရီကြုံရပါတော့တယ်။နေသည့်တဘို့တွေတပေါင်းနေပြီးသားစွာချစ်ချစ်တောက်မတက်ပူပြင်းနေတယ်။ဘယ်နေရာကိုကြည့်ကြည့်အိတ်အဝါသာတဲခုံနေဖို့တော့မမြင်ရဘူး။ဒါကြောင့်လမ်းလမ်းမှာမြင်နေရတယ်။ကိုကိုပင်အိတ်အောက်ကိုရောက်ဖို့ကျမမှာခြေလမ်းကိုအမြန်တော့ပြီးရောက်ချင်သောပြင်းစွာနဲ့မပြေးုံတမဲလှမ်းသွားမိတယ်။ကောက်ကောပင်အရေးအောက်သို့လျှောက်သွားတဲ့အခါမှာတော့ကျမလိုအရေးခုံနေတဲ့လက်တွန်းထင်းလေးတစ်စီးကိုမြင်လိုက်ရတယ်။လဲထဲမှာကနဆိုထင်းချံ200ခန့်ရှိမည်ထင်ပါတယ်။လဲတွန်းလာတဲ့လူကြီးကတော့ပစိုးစုပ်တစ်ထဲကိုမျက်နှာပေါ်ကိုအုပ်လျက်နဲ့ကောက်ကောပင်ရဲ့ပင်စီကိုမင်းမိထိုင်လျက်ရှိနေတယ်။ကျမလက်တွန်းလေးအနည်းကဖြတ်ပြီးအဲ့ဒီလူကြီးမိထိုင်နေတယ်။တင်းမြစ်ကြီးအနည်းသို့လျှောက်သွားချိန်မှာကျမခြေတံကြောက်လို့ထင်နေအဲ့ဒီလူကြီးဟာမျက်နှာပေါ်အုပ်ထားတဲ့ပစိုးစုပ်ကိုဖဲ့ပြီးကျမကိုလှမ်းကြည့်လိုက်တယ်။အဲ့ဒီအခါမှာကျမမှလူကြီးရဲ့မျက်နှာကိုဖြတ်ခနဲကြည့်မိတယ်။ဟင်ထုံးမင်းထုံးမင်းငါသားငယ်ထုံးမင်းမကလားမင်းထုံးမင်းမဟုတ်လားအံ့အားသင့်စွာနဲ့အထက်ထက်အငေါငေါပြောလိုက်မိတယ်။ကျမစကားကြောင့်လူကြီးဟာမျက်ခုံးများနှစ်ဖူးပေါ်သို့ကြွားတက်သွားသည့်အထိကျမကိုခြေဆောင်ကောင်းဆောင်အပြန်အလှန်ကြည့်ကောင်းမိသည့်စကားကိုမျှပြန်မပြောနိုင်အောင်ရှိနေတယ်။သို့တိုင်အောင်ကျမဘက်မှမလျှော့သေးဘူး။လူကြီးအနားသို့တိုးကပ်သွားပြီးလူကြီးရဲ့သွေးချောက်မဲပြပိန်လီနေတဲ့ရုပ်အစင်းကိုစိတ်ထိခိုက်စွာနဲ့ကြည့်မိပြန်ရင်ဒုတိယအကြိမ်ထပ်မေးမိတယ်။ထုံးမင်းနေနေမကောင်းဘူးလားပိန်လာကြည့်လားကွယ်ဘာရောဂါဖြစ်နေတာလဲငါ့ကိုပျော်စံလူကြီးမျက်နှာမျက်လုံးတွေအယောင်တောက်လာတဲ့ကျမကိုလည်းနားလည်စွာသောအကြည့်နဲ့ပြန်ကြည့်ရင်နင်းစိမ့်စိမ့်လားဟုတ်တယ်လေငါစိမ့်စိမ့်ပေါ့အခုငါရောမှမဟုတ်တော့ဘူးရန်ကုန်မှာခဏလာနေတယ်ဂေါ်တလစ်ကငါ့တူမအိမ်မှာအော်အော်မတွေ့တာကြာပြီပဲဘယ်မှတ်မိတော့မလဲအခုစိမ့်စိမ့်ပဲသွားမလို့လဲနင်တို့နှစ်ချောင်းမှရှိတယ်ကြားလို့တွေ့ကျင်တာနဲ့ငါထွက်လာတာနင်ဟဲပိန်လိုက်တာရုပ်ကိုမမြင်တော့ပါလားပြောရင်မျက်ရည်ကျလာတယ်ဝမ်းနေလိုက်ဒီမှာလေပြောပွေရမရှိအိမ်မြဆင်းရဲပင်ပန်းတဲ့အလုံမျိုးနဲ့အသက်မွေးနေရရှာပါကလားလို့ရင်ထဲမှာစို့ရွေလာတယ်သူလဲမျက်နှာမကောင်းပါခေတ္တမြနှစ်ယောက်စလုံးတိတ်ဆိတ်သွားတယ်လေအေးရလေဖြီးဖြီးတာတာနဲ့ကျမတို့အနာတို့ဝိဝဲတိုက်ခတ်လာတယ်အဝေးမှာတော့တန်လျက်ရိတ်တို့သည်တရှိန်ရှိန်တောက်ပနေစေဖြစ်တယ်ငါပန်းနာရင်ကျက်ယောဂပြန်ထလာတာကြာနေပြီလူအားလဲပင်ပန်းတော့ဒီတကားသိခံရတာပဲဒါကြောင့်တလောက်ပိန်သွားတာပေါ့အင်အားနေပါစွာနဲ့တေကွေပိန်ချိနေတဲ့လက်တစ်ဖက်ကိုကင်မြောက်ကြည့်ရင်းနဲ့ပြောတယ်နင့်အိမ်နဲ့ဝေးသေးသလားမဝေးတော့ပါဘူးဟိုချောင်းကန်းဆက်ကအုံးမင်စုစုဟာတို့အိမ်မင်းအဲ့ဒီလိုထုံးမင်းအိမ်တို့ကျမရောက်သွားတယ်အိမ်ဆိုပေသည့်တဲတာတာပင်အိမ်မော်တို့လှမ်းတက်လိုက်စဉ်ထုံးမင်းမိမဟာကျမကိုတွေ့လိုက်ရတဲ့အတွက်မြားစွာအံ့အားတင့်သွားဟန်နဲ့စီးကြွ၍နှုတ်ဆက်လိုက်တယ်ဟဲစိမ့်စိမ့်မလားကိုထုံးမင်းနဲ့ဘယ်မှာတွေ့တွေ့ကြပါလဲလို့ပြပြတလဲပြောကနေရာလှုပ်ပြီးတယ်ချက်ချင်းပဲသူတို့အိမ်မှာတောက်ရီတစ်ခွက်ကိုကျမတောင်းနေတောင်းပြီးဖျားစင်အမှတ်ဖြင့်ဖျားပုံတော်ကိုထားရှိကိုးကွယ်ထားရီသူတို့အိမ်ဦးကန်ဖျားစင်ရှိကိုရေခွက်ကိုယူသွားတယ်။ဒီအချိန်အထိထုံးမင်းရဲ့မိန်းမဟာကျမလှုပ်ရှားနေရတွေကိုကြည့်ပြီးတော့နားမလည်နိုင်အောင်ရှိနေတယ်လို့ထင်နေ။ကျမဖျားထံမှာငါးပါးတီလာယူတယ်။အဲဒီနောက်တောက်ရေခွက်ကိုလက်နှစ်ဖက်နဲ့ကင်ထားကဒါရဏသုံးပရိမိတ်တဇာလသုံး24ဖြစ်စီစောရော်တွေကိုစိတ်တည်ငြိမ်စွာထားပြီးရွတ်ဖတ်တယ်။အဲ့ဒီနောက်မြတ်တာပို့တယ်အမြဝေတယ်ထုံးမင်းဟာကျမရဲ့ဘဝဟောင်းမှတားဖြစ်ခဲ့ပါတော့လေယခုပြစ္ဆုတ်ပံဘဝရှိကျမရဲ့ရှင်နှစ်သားကြီးနဲ့မချာမြတ်တာထားပါသည်လို့လည်းသစ္စာပြုတယ်ပြီးတော့ထုံးမင်းဟောဒီရေကိုသွားပြီးတောက်ပါမျက်နာလေးတက်ပါနင့်ဝေဒနာချမ်းသာသွားပါလိမ့်မယ်လို့ပြောလိုက်တယ်
ထောင်းမင်းကလည်းကျမမျက်စိရှိမှပြီဒီရေကိုတငုံတောက်ချလိုက်တယ်ကျမရင်မအေးမြသွားတယ်အဲ့ဒီနေ့ကတူမအိမ်တို့ပြန်ရောက်လာတဲ့အထိကျမဘဝရဲ့အတိတ်ဇာတ်ကြောင်းတွေဟာကျမရဲ့စိတ်အမြင်ထဲမှာရုပ်ရှင်စနစ်လိုမျိုးစုံဖြစ်ပေါ်လာပါတယ်ထူလာတဲ့အဖြစ်ဆန်းလာတဲ့အဖြစ်ကျမပြန်လေပြောပြခြင်းနဲ့ကျမရင်ထဲမှာဒီလိုဖွင့်ထုတ်ပြောချလိုက်မှပေါ်သွားရှင်းသွားမယ်လို့ထင်နေကြောက်ရွံ့ဖွယ်ရသောဘဝများစွာရဲ့ပြောင်းလဲမှုတွေဟာကျမအဖို့တန်ဝေကရပွေရနဲ့ထိတ်လန့်ဖွယ်ရတွေပါတကားပဲခူးတိုင်းဟောမျိုးနယ်အတွင်းရှိကြုံကံရွာကြီးမှာဒေါ်ရွှေနှစ်ဆိုသူရှိတယ်ဒေါ်ရွှေနှစ်မှာညီအမ၄ယောက်ရှိတယ်အငယ်ဆုံးကမဆိန်ဖြစ်တယ်မဆိုင်အထက်အမဟာဘိုးကြံဆိုသူနဲ့အိမ်အောင်ကြတယ်အဲ့ဒီအမဟာသားသမီးနှစ်ယောက်ကိုရပြီးချိန်မှာကွယ်လွန်သွားလေတယ်အဲ့ဒီအခါအမကြီးဒေါ်ရွှေနှစ်ကမဆိုင်ကိုနားချတယ်ကိုဘိုးကြံဟာပြစ်စည်းဥစ္စာများစွာလည်းရှိတယ်အရွယ်ကလည်းငယ်သေးတယ်တခြားတစ်ပါးမိန်းမနဲ့နောက်အိမ်တောင်ထပ်ပြုတ်ရင်ကလေးနှစ်ယောက်ဟာမိရွေးလက်မှာဒုက္ခရောက်ရှာတော့မယ်ဒါကြောင့်ငါညီမကဘိုးကြံနဲ့လက်ဆက်လိုက်ပါကလေးတွေလည်းဥမကွဲတိုက်မပြတ်အောင်စောက်ရှောက်ရကြပါတယ်လို့တိုက်တော့နေအဲဒီလိုနဲ့မဆိုင်ဟာမုံဆိုးဖို့ခဲအိုကြီးနဲ့အိမ်အောင်ကြခဲ့ရတယ်။တမီးမတ်တင်မင်းတားလက်မောင်မောင်နဲ့တားငယ်ထုံးမင်းတို့ကိုရလာတဲ့အထိမဆိုင်ရဲ့ဘဝပြည့်စုံအေးချမ်းစွာရှိခဲ့တယ်။ဒါပေမဲ့နောက်ထပ်ကလေးတယောက်ကိုကိုဝင်6လရှိတဲ့အထိမဆိုင်လွဲလာခဲ့ရတယ်။တနေ့မှကြုံကန်ရွာကြီးမှာပလိယောဂါလို့အဲဒီအချိန်ကခေါ်ခဲ့တယ်ကျောက်ဆရာကတ်ယောဂါကြီးကြာရောက်လာတယ်ရွာသူရွာသားတွေဘေးကင်းရာကိုပြောင်းကျရွှေ့ကြတယ်မဆိုင်တို့မိသားစုလည်းပြောင်းကျရွှေ့ကြမယ်လို့ပစ္စည်းတွေထုတ်ပို့တယ်အဲ့ဒီအချိန်မှာပဲမဆိုင်ခမကတ်ယောဂါတင်ပြီးတော့ကိုဝင်အရင်အမကြီးနဲ့ကွယ်လွန်သွားရှာတယ်မဆိုင်ရဲ့အလောင်းကိုကြုံကန်တောက်တန်မှမြုံနှံတကြိုတယ်ကောင်းဝင်ကိုခွဲထုတ်မြုပ်ကြတဲ့အခါယောက်ျားကလေးဖြစ်နေတယ်ကလေးအလောင်းကိုလေမဆိုင်ကိုမြုပ်နှံတဲ့မြေပုံပေးမှာပဲကပ်ပြီးတော့မြုပ်နှံလိုက်ကြတယ်ကြောက်တန်းရေလေဖះကသွားရင်မော်ဝန်းချောင်းကိုရောက်တယ်ဤချောင်းမှသွားလျင်သုံးကွာခရံစသည်တို့ကိုရောက်တယ်အဲ့ဒီချောင်းရဲ့ဘေးမှာပန်းချောင်းဖယုံကြီးစသဖြင့်ရွာပေါင်း၄၅ရွာခန့်ရှိတယ်။ဤမော်ဝန်းချောင်းရဲ့ကဘာစမ်းမှာအေယာမတမဲပင်ကြီးတပင်ရှိတယ်။တမဲပင်ကြီးရဲ့အကိုင်းတကိုင်းဟာရေစမ်းနဲ့ထိစပ်နေတဲ့အထိကိုင်းညော်ကောက်ကွေးလျက်ရှိတယ်။ချောင်းရဲ့တစ်ဖက်လှမ်းလမ်းမှာကြုံကန်ရွာကြီးရဲ့အနောက်ဘက်စူးစူးမှာတည်ရှိနေတဲ့တုတ်တန်ကိုမြင်နေရတယ်။တိတ်ဆိတ်ငြိမ်သက်ခါလူသွားလူလာလုံးဝမရှိတော့တမဲပင်ရဲ့အကိုင်းကောက်ကောက်ကြီးပေါ်တော့ဘယ်နည်းပေပေါ်သူရောက်နေပါလိမ့်လို့မဆိုင်တွေးတယ်သူကိုယ်သူဘယ်အရက်ကလာတယ်လို့လဲမသိသူကိုယ်သူဘသူမှလည်းလုံးဝမသိခဲ့ပါပဲနဲ့မဆိုင်ဟာပြင်းကြီး၆တွေးစွာအချိန်ကုန်ခဲ့ရတယ်ဤတမဲ့ပင်အကိုင်းကြီးပေါ်ကနေပြီးဟိုဟိုဒီဒီငင်းမြို့ကြီးကလွမ်းမိတယ်မိဒီကိုလွမ်းမှန်းလည်းမသိတနေ့သောအခါမှာကြုံကန်တုတ်တန်စီမှာလူစုလူဝေးကြီးကိုမဆိုင်မြင်လိုက်ရတယ်အတော်ဝမ်းသာသွားမိတယ်အဲ့ဒီနေရာကိုရောက်လို့တဲ့ဆန္ဒကလည်းတားမရအောင်ပေါ်လာတယ်အဲ့ဒီလိုနဲ့မဆိုင်ဟာကြုံကန်တုတ်တန်ကိုရောက်သွားတယ်လူစုလူဝေးကြီးရှိနေရသောတိုးဝေး၍ဝင်သွားတယ်ကြုံကန်ရွာမှာကွယ်လွန်သူမဆိုင်ရဲ့အမကြီးဒေါ်ရွှေနှစ်ဆိုသူရှိတယ်ဒေါ်ရွှေနှစ်မှာတမီးကြီးမအုံးမယ်နဲ့တမီးငယ်မတက်တို့ရှိတယ်တမီးနှစ်ယောက်လုံးသူ့ကိုသူ့အိမ်နဲ့အတင်းအတက်နေထိုင်နိုင်လို့ဒေါ်ရွှေနှစ်စိတ်အေးရတယ်တနေ့သောညမှာမအုံးမေဟာအိမ်မောကျနေရမှာသူ့အမေဒေါ်ရွှေနှစ်ရဲ့ညီမအငယ်ဆုံးဖြစ်တယ်သူ့တော်လေးမတ်စိန်ကွယ်လွန်သူကိုအိမ်မက်မတ်တယ်သူ့တော်လေးဟာအထုပ်တစ်ခုကိုပိုက်ပြီးလဲတဲကိုရောက်လာပြီးမအုံးမေဒေါ်လေးနေစီနေမလို့လာတာလို့ပြောစဉ်မအုံးမေလန့်နိုးသွားတယ်အိမ်မကလည်းအဟုတ်လိုပဲလို့မအုံးမေတွေးမိတယ်နောက်6ရက်လောက်အကြာမှာရွှမ်းစုရွာဖုံးတော်ကြီးကျောင်းသို့ဥပုသ်ဆောင်သွားမယ်လို့မအုံးမေထွက်လာတယ်ကျောင်းရောက်တော့အမေတော်ရွှေနေရင်ညီမတဝန်းခွဲတော်တဲ့ဒေါ်လာသူနဲ့တွေ့တယ်ဒေါ်လာသူကကြိုက်လာရွာအနည်းရှိလေတဲမှာနေတယ်ကြုံကန်ရှမ်းစုကြိုက်လာဖရက်ပြူစတဲ့ကွင်းရွာတွေဟာတရွာနဲ့တရွာတမိုင်းနှမိုင်းကြောကဝေးကြတော့လေကူလူသွားလာမှုကလူပြတ်တယ်လို့မရှိဘူးဒေါ်လာသူဟာဒေါ်အုံးမေကိုတွေ့လျင်တွေ့ကြငါအေးညီကိုတွေ့လို့တတိယပြီးပြောရအောင်မေမ
မဆိုင်ကိုတညကငါအိမ်မက်မတ်တယ်လို့ပြောတယ်မအုံးမေကဘာရီမတ်နေလဲတော်လေးရဲ့လို့ပြန်မိတယ်မဆိုင်အီငါလေတဲကိုရောက်လာပြီးညီတဲကိုသွားချင်လို့လိုက်ဖို့ပေးဖို့ပြောတာနဲ့ငါလိုက်ဖို့ပေးလိုက်ရတယ်သူ့ရဲ့လက်ထဲမှာလဲအထုပ်တထုပ်ကိုပိုက်လို့ငါဖြင့်အဲ့ဒီညကသူ့ကိုအိမ်မက်ပြီးလန့်နိုးလာတော့သူ့မျက်နှာကိုမြင်အောင်ပြီးစိတ်မကောင်းလိုက်တာတော်တော်နဲ့ကိုပြန်အိတ်လို့မပြောဘူးဒေါ်လာသူစကားကိုနားထောင်ရင်မအုံးမဲတွေ့ဝေသွားရင်ဘလို့ပါလိမ့်လို့လေစိတ်ဝင်စားဖွယ်ရာဖြစ်လာတယ်ဒါကြောင့်ဒေါ်လာသူကိုပြန်မေးလိုက်တယ်ဒေါ်လီအိမ်မက်မတ်တာဘယ်တော့ကလဲဒေါ်လာသူခဏမျှစဉ်းစားကလွန်ခဲ့တဲ့ဥပုံနဲ့ညာကားလို့တွေးတွေးဆဆပြောခဲ့တယ်မအုံးမဲကလည်းသူအိမ်မက်မတ်တော်ညာဟာဒေါ်လာသူပြောတယ်လို့ဥပုံနဲ့ညာပဲဖြစ်မယ်လို့တွက်ချက်ကြည့်တယ်အဲ့ဒီလိုဆိုရင်ဒေါ်လာသူရောသူပါမဆိုင်ဆိုင်ကိုတက်ညတဲ့အိမ်မက်အတူတူမကြခြင်းဖြစ်မယ်လို့အဖြေထွက်လာရင်မကြမီမအုံးမေမောင်ကိုဝင်ရှိလာရင်အချိန်တန်လျင်သမီးကလေးဖွားမြင်နေအင်္ဂါသမီးလေးဖြစ်တည်ကတကြောင်ဒီသမီးကလေးဟာသူရဲ့ဒေါ်လေးမဆိုင်ဝင်စားလာခြင်းဖြစ်တယ်လို့အထင်ရှိသည်ကလည်းတကြောင်ကြောင်သမီးကလေးအမိကိုမဆိုင်ဆိုင်လိုပဲမှဲ့လိုက်တယ်စိမ့်စိမ့်ဟာမိခင်ဝါမကြော့ကလေးကယောဂထွေလာရင်တနည်းတမျိုးနေမကောင်းဖြစ်တယ်ငိုလိုက်တီမှလည်းတမတ်တက်ချက်မတက်ပြီးညီသည်အတွက်ကြောင့်ငိုသည်ဟုလည်းအဖြစ်ရှာမရတကောလုံးပြာနန်းလာသည်အထင်ငိုတယ်ဒါကြောင့်တနည်းသောအခါမအုံးမေဟာသုံးလသာရှိသေးတဲ့တမီကလေးကိုသူကောကွယ်တဲ့ဖုံတော်ကြီးထံကိုသွားပြကအကျိုးအကြောင်းလျှောက်ထားပြီးဖုံတော်ကြီးကစိမ့်စိမ့်ရဲ့စာတာကိုတွက်ချက်ကြည့်တယ်လေးလာမှကြော်လျင်ကောင်းသွားလိမ့်မည်စိတ်ပူပွေမရှိလို့တိုးတိုးပဲမိတ်နေအဲ့ဒီလိုနဲ့စိမ့်စိမ့်ဟာလေးနှစ်အရွယ်တို့ရောက်ရှိလာကစကားတွက်တွက်ပြောတတ်လာတယ်သူပြောတဲ့စကားတွေဟာကိုဘိုးချံဟာသူ့ယောက်ျားမတ်တင်မေမောင်မောင်နဲ့ထုံးမင်းတို့ဟာသူ့ရဲ့သားသမီးတွေလို့မကြာခဏပါလာတယ်ဆွေမျိုးတွေကလည်းစိမ့်စိမ့်ဟာမတ်စိန်ရဲ့တက်ဖြစ်လေဘဝဖြစ်တည်ဟုသောအမှတ်နဲ့ချစ်ကြတယ်ကယုနာတက်ကြတဲ့အထူးသဖြင့်မတ်စိန်တာသမီ၃ယောက်လုံးကလည်းစိန်စိန်ကိုတွေ့တာချစ်ခင်ကြတယ်။ဒီအချိန်မှာတတိယဇနီးအသည့်ဖြင့်အိမ်ထောင်ထူထောင်လိုက်ပြီဖြစ်တဲ့ကိုဘိုးကျန်ကလည်းစိန်စိန်ကိုမတ်စိန်ဝတ်ဆင်ခဲ့ဖို့တဲ့ဗရမများနဂတ်တရံကိုယူလာပေးတယ်။ကိုဘိုးကျန်ရဲ့တတိယဇနီးကိုစိန်စိန်ဟာလုံးဝကြည်မရမလို့တမစိတ်အမြဲဖြစ်ပေါ်နေတတ်ပြီးတော့အခြားသူတွေနဲ့ပြေပြေပြစ်ပြစ်ဆိုတတ်သလောက်ကိုဘိုးချံရဲ့ဇနီးအစ်စ်နဲ့ဆိုရင်အမင်းမပြေမပြစ်ရှိခဲ့တဲ့တခါတရံကိုဘိုးချံတို့မိသားစုနေထိုင်နေအိမ်ကြီးပေါ်ကိုသူရောက်သွားတတ်တယ်တရွာထဲနေကြသူတွေဖြစ်လို့အထွတ်အဝင်လဲအခက်အခဲမရှိဒါအပြင်စိမ့်စိမ့်ဟာဒေါ်ရွှေနှစ်ရဲ့မြေးဖြစ်တယ်လို့ကိုဘိုးချံရဲ့သားသမီးတွေဟာလည်းဒေါ်ရွှေနှစ်တူမတွေဖြစ်နေတာကြောင့်သွေးချင်းနီးစပ်နေမှုကလည်းအလိုလိုခင်တွယ်စေတယ်စိမ့်စိမ့်ဟာကိုဘိုးချံရဲ့တတိယဇနီးကိုဘော်ရီဝတ်ဆင်ထားရင်လက်ဝတ်လက်စားတွေကိုမြင်တော့အတင်းဆွဲချွတ်တယ်။ငါပစ္စည်းတွေမဝတ်နဲ့လို့ချွတ်ခိုင်းနေသူမဆိုင်ဘဝကဝတ်ဆင်ခဲ့တဲ့စိမ့်လက်ကောက်စိမ့်လက်စော့စိမ့်နှကနဲ့ရွှေထည်အားလုံးကိုမှတ်မိနေတယ်။ရုပ်စွာအစုံဂျပန်ပြည်မှတင်သွင်းတဲ့ကျွေတဲ့အုတ်ကလေးကိုပေးလိမ့်။သူမဆိုင်ဘဝကတုံဆွဲခဲ့တဲ့သူ့ပစ္စည်းအမှန်နဲ့ပြန်တောင်းယူခဲ့တယ်အခုဘဝမှာလေစိန်စိန်ရဲ့မိခင်မအုံးမေဟာငွေကြေးတက်နိုင်သူဖြစ်လို့စိန်စိန်ကိုရွှေဆွဲချိုးရွှေလက်ောက်စသည်များစီမံထားပေးတယ်။တနေ့သောအခါမဆိုင်ရဲ့သားနှစ်ယောက်ဖြစ်တဲ့မောင်မောင်နဲ့ထုံးမင်းကိုရှင်ပြုတ်ပေးကြတယ်။ဒီရှင်ပြုတ်ပွဲသို့စိန်စိန်ရဲ့မိခင်နဲ့အဖွားဖြစ်သူတော်ရွှေနှစ်တို့တော်ရုံကူညီလောက်ကင်ပေးကြတယ်။စိန်စိန်ကလေးကလည်းအလွန်ပျော်နေတယ်။ရှင်လောင်းနှစ်ပါးအနာမှခွာသည်မရှိပေ။တစိမ့်စိမ့်ကြီးကပီတိဖြစ်နေတယ်။ရှင်လောင်းနှစ်ပါးအလှပြင်နေတာကိုသူကပါဝိုင်းဝန်းပြီးကူညီတယ်။အတန်ကြာတော့စိမ့်စိမ့်အမေမအုံးမေဟာစိမ့်စိမ့်တယောက်ဘဲရောက်နေပါလေလို့လိုက်ရှာရီအဲ့ဒီအခါစိမ့်စိမ့်သူ့ရဲ့အဖော်တွေနဲ့ကစားနေတယ်လို့ဆိုပြီးစိမ့်စိမ့်ကိုရှာပြီးခေါ်လာတယ်။တွေ့တော့စိမ့်စိမ့်ကိုပေါ်မှာရွှေဆွဲကျိုးရွှေလက်ကောက်တွေမရှိတော့ဘဲရောက်သွားတယ်လို့အမေကမိတယ်အခါစိမ့်စိမ့်ဟာမောင်မောင်နဲ့ထုံးမင်းကိုပေးဝတ်ထားတယ်လို့အေးဆေးစွာနဲ့ဖြေတယ်။ထုံးမင်းကိုပို့ချစ်ဟန်ပြူတယ်။စိတ်လိုလက်ရရှိလျင်ငါသားထုံးမင်းလို့ခေါ်တယ်။စိမ့်စိမ့်အိမ်အောင်ရက်သားကြတဲ့အထိဘဝဟောင်းမသားသမီးတွေနဲ့အဆက်အသွယ်အချစ်အခင်မပြတ်နေထိုင်ခဲ့တယ်။ရန်ကုန်သို့ပြောင်းရွှေ့နေထိုင်မယ်လို့ကြံစီဆုံးဖြတ်ပြီးတဲ့အခါစိမ့်စိမ့်ဟာသူ့ရဲ့သားသမီးတွေကို
ตัวอย่างนอกจากนี้เอริโลเน่ยี่จียามยันนูยาพยองช่วยในทางยี่เน่หนึ่งยาสวากงลองเกเรตูตะกวยงาตะกวยพิจกงจาเรอคูโจเมโจโนเขียนที่เป็นดารงบวานเน่จงจายาเร่จะมากาเล่มากูยิมาเท้าปานายตูโรกาเล่เทียงซานียาเร่ทีดอกขายาวในจาบิโลเซมากาพิยาเร่ลองเกเรเล่เน่ก้าจงกังกูพยองยาวตัวเร่ มองมองหาเลยกังสวามาเจ้ามาซีวายกาเลยมาเก้าหน้าจังไปเอาสีตะบูเน่มองมองไม่มาอัตรเอ็งยี่ตะเทปีเกเรโกเลชีดีมาฮอลุมียามียามาปีไหนเกจิงงเซ็งมาเก้าพิมีเดนอตะเข้าทอมินทาโดจะมาเจ้าตัวโตอาคามาจะมาปีเกตอชิมันเอทอมินเวรนาตาตาตีหุตียาลุวันตายาเรจะมาเยสีดนามเยจานี จะมาพิวเกตต่อเตสายตะโกจามิโลชงจีมีเดยักคุเซซิงฮาอัตคอนาซาตเนอช่วยอเมซิงพิเนบีเตียรูเตียมยักกูอัตเอาเยเนบวะเนวินเจงโอซองนิยารีมามาเนทอมเมโนดีเลชีดีเดมัตเตมิการอกวยลองเกบาบีฮะเกบาเชดีกันิจมารุเยชันเนกานิซาอิสยาจีอุเยนบวะซันซะลังโกเตนซะเคราบานาเซนตูปริตัมยาอาลองโกเจซูอทูเบนเตนชีบาเรชิง